အားလုံးပဲမင်္ဂလာခင်ဗျာမြန်မာ millionaires channel ကနေပြန်လည်ကြိုဆိုပါရစေဒီနေ့တော့ Alibaba company ရဲ့တထေးကြီးချက်မှာပြောခဲ့တဲ့သူ့ဘဝအကြောင်းကိုကျွန်တော်ဘာသာပြန်ပြီးတော့မှဖြစ်ပါတယ်ခင်ဗျာသူကဘလောက်တောင်ချမ်းသာလဲဆိုရင်သူ့ရဲ့ပိုင်ဆိုင်မှုကမြန်မာငွေနဲ့တွက်ကြည့်ရင်တော့ကတိ6သိန်းကျော်ကျော်လောက်တန်ပါတယ်ခင်ဗျာတထေးကြီး Jack မှာကဒီလိုပဲပြောခဲ့ပါတယ်ကျွန်တော်ငငယ်တုန်းကကျွန်တော်မိသားစုကစင်ရဲပါတယ်ကျွန်တော်တက္ကသိုလ်တက်ဖို့3ချိန်တိတိရှောက်လောက်တင်ခဲ့ပြီမဲ့မအောင်မြင်ခဲ့ပြန်ပါဘူးHarvard တက်ကူတက်ဖို့လဲကျွန်တော်10ချိန်တိတိရှောက်လောက်တင်ခဲ့ပါတယ်။ဒါမဲ့မအောင်မြင်ခဲ့ပြန်ပါဘူး။သူတွေတောင်ကျွန်တော်ကိုလုံးဝမတွေ့ချင်ကြတော့ပါဘူး။ဒါနဲ့ကျွန်တော်အလုပ်လုပ်ဖို့အခောက်30တိတိအလုပ်ရှောက်ခဲ့ပါတယ်။ဒါမဲ့လည်းအလုပ်မရခဲ့ပြန်ပါဘူး။အဲ့ဒီချိန်တော့ကျွန်တော်ရဲ့ဘဝအရန်ကိုခက်ခဲခဲ့ပါတယ်။ပြီးရင်ကျွန်တော်စိတ်တက်လဲအရန်ကိုကြားခဲ့ပါတယ်။ဘာလို့လဲဆိုရင်ကျွန်တော်ရလိုက်တဲ့အလုပ်ကလာကအရန်ကိုနှဲလုံပါတယ်။ပြီးရင်အိုက်ထက်ကောင်းတဲ့အလုပ်လဲရှာလို့မတွေ့ပြန်ပါဘူး။ဒီလိုနဲ့1994ခုနှစ်လောက်မှာတော့ကျွန်တော်အင်တာနက်နဲ့ပတ်သက်ပြီးစီးပွားရေးတစ်ခုခုလုပ်ဖို့ဆွေးနွေးတိုင်ပင်ခဲ့ပါတယ်။23ရက်လောက်ကသဘောမတူခဲ့ကြပါဘူး။ပြီးရင်သူတို့ကပြောကြပါတယ်။ငါတို့အင်တာနက်ဆိုတာတော့မကြောက်ပါဘူး။မင်း idea ကလည်းတုံးလိုက်တာကွာ။မင်းကကွန်ပျူတာဆိုတာဘာမှန်းတော့မသိပဲနဲ့များလို့ပြောကြပါတယ်။ကျွန်တော်လဲကျွန်တော်ကိုကျွန်တော်အုံနောက်မကောင်းဘူးလို့ပဲကျွန်တော်ထင်ခဲ့ပါတယ်။ကျွန်တော်တနည်းနည်းအောင်မြင်လိမ့်မယ်လို့ဘယ်သူမှမယုံကြည်ခဲ့ကြပါဘူးလူတွေကအမြဲတမ်းပြောတယ်မင်းကအယူပဲဘယ်တော့မှမဖြစ်နိုင်တဲ့အရာကိုအမြဲတမ်းတွေးနေတာပဲအဲ့ဒါကြောင့်ကျွန်တော်ရဲ့အကြံကိုအကောင့်ထဲပို့ဘဏ်ကနေအမေရိကန်ဒေါ်လာ3000ကြီးဖို့စူးစမ်းခဲ့ပါတယ်3လလောက်တာကြာသွားတာဘဏ်ကအကြောင်းပြန်မလာပါဘူးပြီးရင်ကျွန်တော်ချမ်းသာတဲ့လူအယောက်40လောက်ကိုကျွန်တော်ရဲ့ idea အကြောင်းပြောပြပြီးပတ်စံချီပေးဖို့ထပ်ပြီးစူးစမ်းခဲ့ပါသေးတယ်ဒါမဲ့လည်းသူတို့တွေတယောက်မှလက်မခံခဲ့ကြပါဘူးအဲ့ဒီချိန်တော့လူတော်တော်များများကပြောကြပါတယ်အလီဘာဘာကအရန်ကိုညံ့တဲ့ကုမ္ပဏီပါပဲဒါမဲ့လည်းကျွန်တော်ကပြန်ပြောလိုက်ပါတယ်ဒီကုမ္ပဏီကတရက်ကြာရင်ကြီးမားအောင်မြင်လာလိမ့်မယ်လို့ကျွန်တော်ကိုယ်တိုင်ယုံကြည်ပါတယ်ဒါမဲ့ဒီနေ့လောက်အထိအလီဘာဘာကုမ္ပဏီကြီးအရန်ကြီးကိုအောင်မြင်လာလိမ့်မယ်လို့ကျွန်တော်လုံးဝမထင်ထားမိခဲ့ပါဘူးကျွန်တော်အမြဲတမ်းယုံကြည်ခဲ့တာကျွန်တော်သာအစွမ်းကုန်ကြိုးစားရင်ဒီနေ့နေ့ကျွန်တော်အောင်မြင်လာလိမ့်မယ်လို့ယုံကြည်ခဲ့ပါတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့ကုမ္ပဏီကိုစတင်တည်ထောင်ခဲ့ပါတယ်ပထမ3နှစ်လောက်မှာတော့ကျွန်တော်တို့တပြားကူမှမမြတ်ခဲ့ကြပါဘူးလွယ်တော့မလွယ်ကူဘူးပေါ့ဗျာဒါပေမဲ့ကျွန်တော်တို့ဒီ business ကိုဘာဖြစ်လို့ဆက်ပြီးလုပ်ခဲ့လဲဆိုရင် customers တွေကကျွန်တော်တို့ကိုကျေးဇူးတင်တဲ့အကြောင်း email တွေအများကြီးပို့လာပါတယ်ပြီးရင် customer တွေကပြောကြပါတယ်ဒီ business ကအရန်ကိုကောင်းတာပဲပြီးရင်အရန်ကိုအကူအညီလည်းဖြစ်တာပဲဒီလိုပဲဆက်ပြီးကူညီတရရကြရင်ဒီ business ကအရန်ကိုအောင်မြင်လာပါလိမ့်မယ်ကျွန်တော်လည်း customer တွေပြောသလိုပဲဆက်ပြီးယုံကြည်ခဲ့ပါတယ်ဒီလိုနဲ့တဖြည်းဖြည်းကျွန်တော်တို့ရဲ့ကုမ္ပဏီကြီးကကြီးမားလာပြီးတော့လူတည်ပုံများလာပါတယ်။အခု16နှစ်ကြာပြီတဲ့ခါမှာတော့ကျွန်တော်တို့မှာ Alibaba, Alipay, Tmall နဲ့ Taobao ဆိုတဲ့ကုမ္ပဏီတွေအများကြီးရှိလာခဲ့ကြပါတယ်။အခုကျတော့လူတွေကတမျိုးပြောကြပြန်ပါတယ်။ Jack မှာမင်းကအရန်တော်တာပဲ။ဒီလိုကုမ္ပဏီအကြီးကြီးကိုဘယ်လိုများတည်ထောင်လိုက်တယ်လဲ။ Bill Gates, Warren Buffett, Larry Page, Mark Zuckerberg နဲ့တခြားလူတွေနဲ့ကွာခြားတာသူတို့ကအမြဲတမ်း threat အနာဂတ်ကိုအကောင်းမြင်ကြပါတယ်။သူတို့ကဘယ်တော့မှသူတို့ရဲ့ဘဝကိုမညှိညူကြပါဘူးသူတို့ကအမြဲတမ်းပြဿနာတွေရဲ့အဖြေတွေကိုရအောင်ရှာကြပါတယ်မိတ်ဆွေလည်းအကောင်းမြင်တိုင်းအမြဲတမ်းအခွင့်အရေးတွေရလာပါလိမ့်မယ်လူတွေကကျွန်တော်ကိုမေးကြပါတယ် Jack အခွင့်အရေးကဘယ်လိုရှာတာလဲငါတို့မှအလုပ်လည်းမရှိပြီးဟိုဟာလည်းမရှိဒီဟာလည်းမရှိနဲ့ဒါနဲ့ကျွန်တော်ကပြန်ပြောလိုက်ပါတယ်တင်ဟာတင့်ရဲ့အကြီးမားဆုံးအခွင့်အရေးပါပဲတင့်ရဲ့အကြီးမားဆုံးအမွေအနှစ်ကတော့တင့်ရဲ့ငယ်ရွယ်တဲ့အသက်ပါပဲသူများတွေညှိညူနေတော့ဘယ်တော့မှမညှိညူပါနဲ့ညှဉ်းညူနေတဲ့သူတွေအတွက်အခွင့်အရေးတွေကမရှိတလို့ရှာပါတယ်။တင်ကိုယ်တိုင်လောကကြီးမှာဘယ်အရာတွေပြောင်းလဲနိုင်မလဲစဉ်းစားကြည့်ပါ။တင်မှာ idea ရလာပြီဆိုရင်ချက်ချင်းကောင်းတယ်စပါပါ။ကျွန်တော်ဒီနေ့ခေတ်လူငယ်တွေကိုကြည့်လိုက်ရင်သူတို့မှာအရန်ကိုထူးချွန်ပြီးကောင်းမွန်တဲ့ idea တွေအများကြီးရှိကြပါတယ်။ဒါပေမဲ့နောက်နေ့မနေ့မိုးလင်းတော့သူတို့ဟာပုံမှန်အလုပ်ကိုပဲတွားချပြန်ပါတယ်။ကျွန်တော်တို့သူများတွေမထားခင်အရင်ဆုံးထားရပါမယ်။သူများတွေထပ်ပို့ပြီးတော့ရင်းသတိရှိရပါမယ်။မိတ်ဆွေအကောင့်ထဲပုံမဲ့ idea တွေကသူများတွေအတွက်လဲအထောက်ကူဖြစ်ရပါမယ်။ကပပေါ်မှာရှိတဲ့မိတ်ဆွေအားလုံးတည်တည်ကြာကြာနားထောင်ပါ။မနေ့ပြန်ဆိုတော့ကျွန်တော်တို့အားလုံးအတွက်အစ်တပါ။မိတ်ဆွေတို့ရဲ့ idea အစ်တွေကိုစပီးလက်တွေအကောင့်ထဲပို့ပါ။မိတ်ဆွေတို့ရဲ့အပေါင်းအသင်းတွေညီကောင်မောင်နှမတွေနဲ့မိဘတွေမယုံရင်နေပါစေ။အဲ့ဒါကအရေးမကြီးပါဘူး။မိတ်ဆွေကိုယ်တိုင်ယုံကြည်ဖို့ပဲအရေးကြီးပါတယ်။ပြီးရင်နေညမပြတ်ဆက်ပြီးစူးစမ်းပါ။အဲ့ဒီလိုစူးစမ်းရင်လည်းကျွန်တော်ကိုယ်တိုင်အောင်မြင်လာတာပါပဲ။အမားလုံမိဖို့လဲမကြောက်ပါနဲ့မိတ်ဆွေလဲကြရင်ပြန်ထားဖို့ကြိုးစားပါအမားတွေဟာအောင်မြင်ဖို့အတွက်အခွင့်အရေးအကောင်းတစ်ခုပါပဲပတ်စံအကြောင်းလဲတိတ်ပြီးစိတ်မပူပါနဲ့ပတ်စံဆိုတာလူနောက်ကိုလိုက်ပါတယ်အဲဒါကြောင့်လူဆိုတာသူရဲ့အနာကက်ရီမန်းချက်နောက်ကိုတော့လိုက်တင်ပါတယ်
မိတ်ဆွေမသားရီမန်ချက်ရှိရင်စပြီးအကောင့်တက်ပါပါကို့အတွက်ကိုအလုပ်လုပ်ပါဒါမှမဟုတ်ရင်သူများအတွက်အလုပ်လုပ်ပြီးပါကျွန်တော်ကတော့ကို့အတွက်ကိုပဲအလုပ်လုပ်ဖို့ရွေးချယ်ခဲ့ပါတယ်ကျွန်တော်အတွက်ကျွန်တော်ကိုယ်တိုင်အလုပ်လုပ်ပြီးတယ်ဆိုတာသူများတွေကိုကူညီဖို့ပါပဲမိတ်ဆွေရောကို့အတွက်ကိုအလုပ်လုပ်ဖို့စဉ်းစားတာရင်သူများတွေကိုကူညီဖို့အတွက်ကိုထည့်ပြီးစဉ်းစားပြီးပါဘာဖြစ်လဲဆိုတော့သူများတွေအောင်မြင်မှသူများတွေပျော်ရှင်မှမိတ်ဆွေကိုယ်တိုင်လည်းပို့ပြီးအောင်မြင်လာမယ်ပြီးရင်ပို့ပြီးပျော်ရှင်လာပါလိမ့်မယ်လို့ပြောပြီး check mark ကဤကုန်ချုပ်ခဲ့ပါတယ်ညာဟုတ်ကဲ့ဒီဗီဒီယိုလေးကိုကြိုက်နှစ်တက်ရင် like လေးလုပ်ပြီးမှကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးမြစ်တာရိုက်ခင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ